တင်းကင်မဟုတ်တဲ့ဂျင်းကင်ကြောင့်ခေါင်းကိုက်နေရတဲ့စင်မြင်ကြီးအားလုံးပဲမင်္ဂလာပါများဝမ်ချန်တီတန်စပေါ့ကနေပြန်လည်ကြိုလိုက်ပါတယ်ခရစ်စမတ်ကာလကိုနီးကပ်လာနေပြီဆိုတော့စားရသည်ကလည်းအဟုတ်အမှန်ဝင်ရောက်လာနေပြီးရှင်မြန်အသင်းအတွက်ရင်ခံတဲ့တွေလည်းတပတ်တစ်ခါမှန်မှန်ကြားနေရပါတယ်အာဆင်နယ်ရာသီတိုင်းမှာစားရသည်ကိုရောက်ပြီဆိုတာနဲ့နှာဆေးချောင်းဆုပ်ဖြစ်ရင်ကစားမတွေတယောက်ပြီးတယောက်ထံရရှိသွားတတ်ပါတယ်ဒီလိုချင်းဆိုရင်ဘလောက်အမြင့်ပြန်ဇောက်ထိုးကြတဲ့ဆင်မြန်အသင်းဟာအခုလည်းများပြားလာတဲ့ဒဏ်ရာပြဿနာတွေကိုဖြေရှင်းရပြန်ပါတယ်အာဆင်နယ်ကပြီးခဲ့တဲ့နေရာဒီမှာကစားမအသင်းတွေခေါ်ယူအားဖြည့်ထားပြီးဒဏ်ရာပြဿနာကိုဖြေရှင်းဖို့ကြိုးစားနေပါတယ်ဒါပေမဲ့အချိန်တန်တော့လဲစီတူလင်စာတီးပြလာတဲ့အာဆင်နယ်ကတမင်မွေးရင်ကြားစားရင်ဖြစ်နေပြီးတယောက်ပြီးတယောက်ဒဏ်ရာတွေရရှိနေကြပါတယ်အာဆင်နယ်တကယ်ရွေးချက်ကနိုဝင်ဘာနိုင်ငံကပေးရက်ပြီးလူပြန်ဆုံးပါအခုတော့ဒီချိန်ကလေးကနောက်တန်းတွေအကုန်လုံးဒီပါဒဏ်ရာရကုန်ကြတဲ့အာဆင်နယ်ကတိုက်စစ်မှလည်းအားနေလာနေရင်ဂိုးရဖို့တော့မှခက်ခဲနေရတဲ့အသင်းဖြစ်လာနေပါတယ်အာဆင်နယ်ကသူတို့ရဲ့တိုက်စစ်မှုနေရာအတွက်ရာသီကုန်လုံးကဗီတာယိုကာရက်ကိုခေါ်ယူအားပေးထားပါတယ်ဒါပေမဲ့ယိုကာရက်ကပရီးမီးယားလိအရှင်ကိုအမိမလိုက်နိုင်ဖြစ်နေတာကြောင့်မီကယ်ဘယ်ရီတွေကိုမရှိသုံးနေရပါတယ်။အာဆင်နယ်ကနောက်တစ်ပတ်နေသူတို့ရဲ့တိုက်စစ်မှုကာယာဘက်ပြန်လာဖို့မျှော်လင့်ထားတာပါ။ဟာဘက်ဟာပွဲစဉ်တေကတဲ့ကဒဏ်ရာရနေပြီးအခုမှ၄ချိန်ပြန်ဆင်းနိုင်တာဆိုပေမဲ့ကန်ဆိုးစွာနဲ့ပဲနောက်တစ်ချိန်ဒဏ်ရာထက်ရသွားခဲ့ပြန်ပြီးဇန်နဝါရီလလယ်မှာပဲပြန်ကစားနိုင်မယ်လို့သိရပါတယ်။ဟာဘက်ကဒီတိုင်းဖြစ်နေတာနှစ်ခါရှိနေပြီဖြစ်ပြီးအာဒီတာအတွက်တော့ညီမလေးတို့ထည့်တဲ့ဂျင်းမွေးမွေးလေးဖြစ်နေပါတယ်။တခုတော်လေးတာကဂါရီယယ်ဂျေဆူးကတော့ပြန်ကစားနိုင်ပြီဆိုတော့အာဆင်နယ်တိုက်စစ်အတွက်ရွေးချယ်စရာရှိလာပါတယ်။ဂျေဆူးကအာဆင်နယ်ချန်ပီယံဖြစ်စေဖို့လုံလောက်ရလားဆိုတာဆက်လက်စောင့်ကြည့်ရပါမယ်။ကြည့်ရှုပေးကြတာကျေးဇူးတင်ပါတယ်။